အဲ့ဒီဓမ္မတွေကိုငါပြက်ကဂုံစင်အောင်သိတယ်ထိုးထွင်းသိတယ်ထိုးထွင်းသိပြီးတဲ့အခါဂုံစင်အောင်သိပြီးတဲ့အခါသင်္ချင်သားတို့ကိုအကျဉ်းအဖြစ်နဲ့ဟောပေးတယ်အကျဉ်းအဖြစ်နဲ့ဟောပေးတယ်ဘယ်လိုအကြောင်းတရားတွေကဒီတရားတွေချင်းချင်းဖြစ်နေရပါတယ်ဆိုတဲ့အကြောင်းတရားအဖြစ်နဲ့ဟောပေးတယ်ကိုယ်ကပြန်ပြန်သိအောင်ကိုဟောပေးတယ်သင်္ချင်သားတို့ရဲ့အဋ္ဌညာမှာဒီအောင်နဲ့ငါပြန်နည်းမျိုးမျိုးနဲ့ဟောပေးပါတယ်ဥဒါဟရုံပုံစံလေးတွေလည်းထုတ်ပြီးဟောပေးတယ်အနုလုံပတိလုံအဖြင့်အစုံအစံကျင်းပါများစွာထက်ခါတက်ခါခွဲကြဝေဖန်ပြီးတော့လဲဟောပေးတယ်။ဒီကုန်းတို့အဖြင့်လဲမှတ်မိလဲအောင်ဘောလင်းထင်ရှားအောင်ပြုလုပ်ပြီးတော့ဟောပေးတော်မူပါရဲ့။အဲ့ဒီလိုဟောပေးတဲ့တရားတွေဟာဘာတရားတွေလဲလို့သိဖို့မလိုဘူးလား။လိုအပ်တယ်နော်။မြတ်စွာဘုရားဆက်ပြီးဟောတော်မူပါရဲ့။ရူပံဘိခဝီလောကီလောကဓမ္မတန်တထငံတော်အမိတံဘုဇ္ဇတိအမိတမေတိအဘိဓမ္မဝိသုဇဝအဘိသမေတဝအာသိကတိဒိဋ္ဌိပညာပတိပထေပတိဝိကရတိဝိဖေစတိဥဒ္ဒန္တိကရောတိဘိခဝေခြေတယံတို့ရူပံယုတ်တရားတိလောကိလောက၌လောကဓမ္မလောကဓမ္မဖြင့်ဒီယုတ်တရားဟာလောကဓမ္မပဲဒါကြောင့်လေလုဇဏပလုဇဏထေနဖြစ်တတ်ပြတ်တတ်တဲ့သဘာဝကြောင့်သူ့ကိုလောကဓမ္မလို့ခေါ်တယ်နော်ဘိက္ခူจิตတယတို့ရူပံယုတ်တရားတိလောကိလောက၌လောကဓမ္မလောကဓမ္မတိတံထောလောကဓမ္မအမိရတဲ့ယုတ်တရားကိုတထကတောတထကတအမိရတော်မူတဲ့သင်တို့ဆရာငါဖျားသည်အာသိခတိအကျင့်အပြင်လည်းဘယ်ဟောကြားပြတ်တာအဆုဆုံးမတော်မူပါပေ၏ဈေတုတိအကျင့်အပြင်လည်းအကျင့်အပြင်လည်းဘယ်ဟောကြားပြတ်တာအဆုဆုံးမတော်မူပါပေ၏ပုံစံလေးတစ်ခုဆုံးဖြတ်ကြနော်ဘုန်းကြီးတို့မဟာဂောဘာလကတုတ်တန်းစားတဲ့ထိုးထိုးတုတ်တန်းထိုင်မှာယုတ်တရားနဲ့ပတ်သက်တော့ဘုရားကဘယ်လိုဟောသလဲသတ္တရီမဟာဘူတာနိစရောနိစမဟာဘူတာနဥပါဒါယရူပံစသဖြင့်ဒီလောက်ပဲဟောလိုက်မဟာဗုဒ္ဓတိလေးပါရှိတယ်မဟာဗုဒ္ဓတိလေးပါကိုမှုတွေ့ပြီးဖြစ်ပေါ်နေတဲ့24မျိုးသောဥပါဒါယုတ်တယ်ဆိုတာရှိတယ်ဒီလောက်ပဲဟောပြီးဒီနေ့ပရိသတ်တွေအဲ့ဒီလောက်ပြောရုံနဲ့နားလဲကြလားနာမလည်းဘူးနော်။ဘာဖြစ်လို့လဲ။အဲ့ဒါလေးဘုန်းကြီးကဒီညပြောချင်လို့ပါ။ဘုန်းကြီးတို့ပြန်ဆောင်ပါစီငါဦးကြည့်ကြဆိုနော်။ခေါင်းဆုံးတရားဟောပြီ။သစ္စာလေးပါးတရားဖျားဟောပြီပါ။သစ္စာလေးပါးမှာဒုက္ခသစ္စာတွေကိုဝေဖန်ဟောလိုက်တဲ့အခါမှာဒုက္ခသစ္စာပင်ရောက်လာတော့ဘုရားရှင်ကမြေကုန်းကျုပ်အနေနဲ့ဘယ်လိုဟောပြီလဲ။သံခိတေနပိစုပါရဏေခန္ဓာဒုက္ခတဲ့ကြားနေတဲ့ပုဂ္ဂိုလ်တွေအများကြီးပဲဟုတ်လား။အကျဉ်းချုပ်အပြင်လူရင်းကြိုချင်းပြောရင်ဥပါဒနဲ့ခန္ဓာ၅ပါးတိဒုက္ခသစ္စာပဲလို့ဒီလိုဟောလိုက်တယ်။ခေါ်လိုက်တော့ပိစဝကိ၅ဦးကအဲ့ဒီဒုက္ခသစ္စာခေါ်တဲ့ဥပါဒနဲ့ခန္ဓာ၅ပါးကိုသိတယ်လားမသိဘူးလား။သိပါတတ်တယ်။ဒီနေ့တရားနာပရိသတ်တွေကသိတယ်လားမသိဘူးဘာဖြစ်လို့လဲ။သိနိုင်လောက်တဲ့ပါရမီမျိုးစေ့တွေကိုမထူထောင်ခဲ့ကြဘူး။ပိစဝကိ၅ဦးထဲမှာနံပါတ်၁ဖြစ်တဲ့အရှင်ကုဏ္ဏညမထေရကိုလှမ်းမြှောက်ကြည့်ပါလွန်ခဲ့သောကပ္ပတသိန်းတဲ့ကဗုဒ္ဓမြတ်တော်ပြန်ရှင်ရဲ့သာသနာတော်တွင်မှစတည်ပြီးပါရမီမျိုးစေ့တွေကိုကျင့်ဆက်ဆင်ပြုခဲ့တဲ့သူတော်ကောင်းဖြစ်တယ်။ထိုသူတော်ကောင်းကဗုဒ္ဓမြတ်တော်ပြန်ရှင်ရဲ့သာသနာတော်တွင်မှပါရမီမျိုးစေ့တွေကိုဘလောက်ကြာကြာထူထောင်ခဲ့သလဲလို့ပြန်ပြီးဆန်းစစ်ကြည့်လိုက်တော့ဗုဒ္ဓမြတ်တော်ပြန်ရှင်ကလောကမှာပွင့်ထွန်းပပောက်တော်မူတဲ့အချိန်ခါမှာလူတို့သက်တမ်းကအနှစ်တသိန်းနဲ့ဖြစ်ပါတယ်။အဲ့ဒီအနှစ်သသိန်းတန်းမှာအနှစ်သသိန်းပဝန်းကျင်လောက်အရှင်ကုဏ္ဏညရဲ့အလောင်းလျာဖြစ်တဲ့အမျိုးကောင်းသားကသရတိလသုဒ္ဓဆာကပညာလို့ခေါ်ဆိုအပ်တဲ့သရကောဥစ္စာ၅ပါးသို့မဟုတ်သရတိလသုဒ္ဓဆာကပညာဟိရိဥဒ္ဒပလို့ခေါ်ဆိုအပ်တဲ့သရကောဥစ္စာ9ပါးကိုစနစ်တကျစီးပူးစုဆောင်ခဲ့တဲ့သရကောဖြစ်တယ်နော်အဲ့ဒါဘာကြောင့်ဒီလိုဘုန်းကြီးပြောနိုင်တယ်ဆိုတော့ဘုန်းကြီးတို့ဒီပါရမီလေးအကြောင်းကိုဘုန်းကြီးဒီညဘုသူတ္တနည်းနည်းထပ်တော်ပြောပါမယ်။လေဒီတော်ပြားကတော့သူရဲ့ပါလေပါရမီဓိပတိမှာသာဝကပါရမီဉာဏ်ရအမှပါရမီလိုအပ်တဲ့အကြောင်းကိုဆုံးဖြတ်ထားပါတယ်နော်။ဘာကုကုက္ကပိဆုံးဖြတ်ထားတယ်ဆိုတော့အပရံအထကတာကိုဆုံးကုက္ကပိဆုံးဖြတ်ထားပါတယ်။ရိုးရိုးသာဝကတွင်မှအဓိကရောသစန္ဒတာအဓိကရကောင်းမှုကိုသရှိခြင်းမေဘုံနိဗ္ဗာန်ကိုလိုလားတောင့်တနေတဲ့သံတ္တကပြင်းပြခြင်းဆိုပြီးတော့အကြောင်းဘယ်နှချက်ရှိရလဲ။နှစ်ချက်။အဲ့ဒီအဓိကရကောင်းမှုကုသိုလ်ကိုဓိပတိကဓမ္မဗန္ဓာကာရိကဖြစ်တော်မူတဲ့မင်းကုန်းသတော်ဘုရားကြီးကတော့သူ့ရဲ့မဟာဗုဒ္ဓဝင်မှာအထိကရကောင်းမှုကုသိုလ်ကြီးတယ်ဆိုပြီးသူကဒီလိုပါတော်ပြန်ထားတယ်။
ဒီတော့ဒီအဓိကရကောင်းမှုကိုယ်တော်ဆိုတဲ့သက္ကလံကိုလည်းဒီတော်ဘုရားကတော့ဝိဇ္ဇာစရဏတံပါဏဆိုတဲ့ဂုဏ်တော်အဖွင့်တွေကိုရည်ညွှန်းပြီးတော့ဝိဇ္ဇာမျိုးစေ့နဲ့စရဏမျိုးစေ့ကိုခေါ်ဆိုပါတယ်ဆိုပြီးတော့ရှင်းထားပါတယ်နော်စရဏတရားက35ပါးဝိဇ္ဇာက8ပါးရိုးရိုးသာဝကတွေအတွက်ဝိဇ္ဇာ8ပါးထဲမှာဝိပဿနာဉာဏ်ကအဓိကဖြစ်ပါတယ်ဉာဏ်ဒီရာတွေကတော့အဘိညာဉ်တွေဖြစ်တယ်ဒီအဘိညာဉ်တွေကရရင်လည်းကောင်းပါတယ်မရတော့လည်းမေဖို့နိဗ္ဗာန်ရရင်အတွက်အထောက်အကူတော့ဖြစ်တယ်တော်တော်တည့်ရမရှိမဖြစ်တဲ့အကြောင်းတရားမျိုးတော့မဟုတ်ဘူးဝိပဿနာဉာဏ်ကအဓိကဖြစ်တဲ့စရဏတရား35ပါးကနံပါတ်1သီလပါတိမောက္ခသံဝရသီလယဟန်တော်မြတ်မှာယဟန်ဝိနည်းသီလပေါ့လူပုဂ္ဂိုလ်များတော့5ပါးသီလစွန့်နိုင်ခဲ့တော့10ပါးသီလစွန့်နိုင်ခဲ့တော့10ပါးသီလကိုကျင့်သီလဖြူစင်ရတဲ့နံပါတ်2ကဣန္ဒြိယသံဝရသီလဣန္ဒြေကိုလုံလုံချုံချုံထိမ့်ထိမ့်ဆောက်ဆောင်နိုင်တဲ့ဆွမ်းအားရှိရတယ်။လုံလုံချုံချုံဆိုတာကဘာပြောတာလဲ။မျက်စိနာနာလျာကိုယ်နှလုံးဆိုတဲ့ဒွါရ၆ပါးမှကိလေသာမြေခွေးတွေဝင်းမလာအောင်ထိမ့်ကွတ်နိုင်တဲ့ဆွမ်းအားပဲ။မဝင်အောင်ဘယ်လိုထိမ့်ရမလဲ။မိမိကသမထကမ္မထပွားနေတဲ့ပုဂ္ဂိုလ်ဖြစ်ခဲ့ရင်သမထကမ္မထအာယုန်နဲ့မှဘာဝနာစိတ်ကိုအမြဲတမ်းသွတ်သွင်းထားရတယ်။မိမိကဝိပဿနာဘာဝနာကမ္မထံကိုစီးပြန်နေတဲ့တော်ကောင်းဖြစ်ခဲ့ရင်ဝိပဿနာဘာဝနာကမ္မထံအာယုန်နဲ့မှမိမိရဲ့ဘာဝနာစိတ်ကိုအမြဲတမ်းသွတ်သွင်းပြီးတော့ထားရပါတယ်။အဲဒီတော့မိမိပွားများနေတဲ့ကမ္မထံအာယုန်နဲ့မှဘာဝနာစိတ်ကိုခိုင်ကန့်အောင်သွတ်သွင်းထားနိုင်ရင်ကိလေသာမြေကွေးတွေကဝင်ရောက်ပြီးလမ်းနိုင်တဲ့စွမ်းအားမရှိဘူး။ကိလေသာတွေကိုဒွါရ၆ပါးမှမဝင်အောင်တားမြစ်ပိတ်ပင်ထားနိုင်တဲ့စွမ်းအင်တွေပေါ်လာမယ်။အိန္ဒိယသံဝရသီလပြည့်စုံမယ်လို့ဆိုလိုပါတယ်နော်။နောက်တစ်ခုကတော့ဘောဇနေမထေရုတ်တာအစာအာဟာရမှအတိုင်းစီပမာဏကိုသိခြင်းမိမိရဲ့အတိုင်းတာပမာဏနဲ့နှိုင်းချင်ပြီးတော့နော်လေးငါးလောက်စားလောက်ချမ်းပြီးတော့ကြံနေတဲ့ကွက်လကလေးကိုရေတောက်ပြီးတော့ရှင်းပါဆိုတဲ့ရှင်သာရိပုတ္တရာဂုရုမြတ်ရဲ့ညွှန်ကြားချက်အတိုင်းလိုက်နာပြုခြင်းရတယ်နောက်တစ်ခုအလူခံယူတဲ့နေရာမှာလည်းအတိုင်းတာပမာဏကိုသိရတယ်အလူရှင်ကတချို့တချို့အလူရှင်တွေပေါ့နော်လူဘဝတို့ကတော့အများကြီးရှိတယ်ဒါပေမဲ့သူ့ရဲ့အလှရှင်ရဲ့သရတရားကနည်းနည်းပဲလူကျင်တဲ့သရတရားရှိနေတယ်ဆိုရင်လည်းအလှရှင်ရဲ့သရတရားကိုငဲ့ညာပြီးအလှခံပုဂ္ဂိုလ်ဆိုတာကနည်းနည်းပဲအလှခံရတယ်အလှရှင်ကလူဘဝတို့ကတော့နည်းနေတယ်ဒါပေမဲ့အလှရှင်ရဲ့သရတရားကတော့တိတ်အများကြီးလူကျင်တယ်ဒါပေမဲ့မတတ်နိုင်ရှာတော့သူကနည်းနည်းပဲရှူရတယ်အဲဒီလိုဖြစ်ခဲ့မယ်ဆိုလို့ရှိရင်လည်းအလှရှင်လူဘဝတို့ရဲ့နည်းပါမှုကိုငဲ့ွက်ပြီးအလှခံပုဂ္ဂိုလ်ဆိုတာကနည်းနည်းပဲအလှခံရတယ်နောက်တခါကြည့်လိုက်အောင်လူဘဝထုတွေကလည်းများတယ်အလူချင်းကလည်းများများပဲလူချင်းတယ်ဆိုလို့ရှိရင်တော့ထိုးချင်းခါမှမိမိရဲ့အတိုင်းအတာပမာဏကိုကြည့်ပြီးတော့နှိုင်းဆပြီးတော့အလူခံပါကိုကတပကံမဲ့စားလို့ညှက်တတ်ရင်တပကံမဲ့အလူခံဖို့သုံးလေးပကံတော့အလူခံပြီးပိုတာတွေဟွန်သွင်းပြီးဒီသွင်းပြီးလုံမယ်ဆိုရင်ကောင်းမလားမကောင်းဘူးကနှိုင်းချင်ကြရတယ်နော်ဘုန်းကြီးတို့တရုတ်လူမျိုးတွေကဒီဘက်ကတော်တော်လေးမွေးလာတဲ့ကသူကသင်ထားပြီးတဲ့ထက်တဲ့ပကံနဲ့ဘလောက်ကုန်းမလဲဒီထန်ကြည့်နော်ကွန်ထက်တဲ့ထမင်းကွန်စားတယ်မကုန်းရင်တော့တမင်းဖြေဘူးဘုန်းကြီးတို့လူမျိုးတွေကဒီလိုမဟုတ်ဘူးပေါ်နေတော့မလုပ်တယ်ပူရင်သွန်ပလိုက်တာပဲမစားနိုင်သွန်ပလိုက်တာပဲအများကြီးယူတယ်ဒါတလောဘကြီးတယ်ဘုရားကဒါမကြိုက်ဘူးနော်အစာအာဟာရမှာအလူခံတဲ့နေရာမှာလည်းအတိုင်းရှိသိရတယ်သာသုံးတဲ့နေရာမှာလဲလေးငါးလောက်ဇာလောက်ခြံပြီးတော့မိုက်ပြအောင်တင်းအောင်ကားအောင်မစားပဲလေးငါးလောက်ဇာလောက်ခြံပြီးတော့ကြံနေတဲ့ကွက်လက်ကိုရေတောက်ပြီးနေပါတဲ့ရှင်သာရိပုတ္တရာကတော်မြတ်ဆုံးပါတဲ့အဆုံးမှာပဲဒါတရားအထုံရင်လိုက်နိုင်ရမှာတို့တော့ဒီနေရာမှာဝါရခွဲလေးတစ်ခုရှိနေတယ်ရှင်သာရိပုတ္တရာကတော်မြတ်ကြီးကသတ္တရောပိစ္ဆအလောဘိအဘုဒ္ဓဝါဥဒကံပြိဝေဆိုပြီးဒီလိုဟောထားတယ်သူ့ရဲ့အဗရံထေရအဗရံပါဠိတော်မှာအဲ့ဒီဟာနဲ့အဲ့ဒီဟောကြားခြင်းနဲ့ပတ်သက်ပြီးနောက်မူခွဲလေးတစ်ခုဟောထားတာရှိတယ်ဖွင့်ဆိုထားတာမူလဒီကမှာလာတယ်။ဘယ်လိုမူခွဲကဘယ်လိုရှိလဲလို့မေးတော့သတ္တရောပိစ္ဆအာလောပိဘုဒ္ဓဝါနဥဒကံပိဝေတဲ့။တရားအတုတဲ့ပုဂ္ဂိုလ်ဆိုတာလေးလို့ငါးလို့လောက်ပဲစားရမယ်လေးလို့ငါးလို့လောက်စားပြီးလို့ရှိရင်ဉာဏ်ကိုရေတောက်ပြီးနေပါတဲ့ဒီလိုဖွင့်ဆိုထားတယ်။အဲ့ဒီလိုဝါရခွဲနှစ်ခုရှိတဲ့အ ਨੇ ကဒီမိဒီကဓမ္မဗန္တာဂရိကဖြစ်တော်မူတဲ့မင်းကုန်းတော်ဘုရားကြီးကတော့အဲ့လင်းကားလုံစားပြီးရေတော့ပြီးတရားအထုပ်ပါဆိုတဲ့ဝါရကိုသူကတော့ကြိုက်တယ်တဲ့။ဘယ်နဲ့တော့တရားကြီးနေ။ကဲနှိမ့်ဆိုင်တာလက်ခံပါနော်။ဒီတော့
ဒါကဘောဇနိမတ်ရှင်မြုပ်တာတရားအထုတဲ့ပုဂ္ဂိုလ်ဆိုတာအစာရမှာအတိုင်းရှိကိုသိရတယ်အတိုင်းရှင်မသိတော့နင်းကန်စားစားကျင်တာတွေစတဲ့လဲစမတဲ့လဲစအကုန်လုံးမရှောင်တော့ဘာဖြစ်လဲတို့ကြဝန်ရှောပြန်ပြီတို့ကြအံ့ပြန်ပြီတို့ကြခေါင်းကိတ်ပြန်ပြီတို့ကြပြားပြန်ပြီစသည်ဖြင့်မိရလူတွေလည်းအနှောက်အယှက်မဖြစ်ဘူးလားဖြစ်ကုန်တယ်ဘာဖြစ်လို့လဲလို့မေးလိုက်တော့ဘုန်းကြီးအစဉ်တော်တဲ့နေစဉ်အခါကဘုန်းကြီးတို့ကပ္ပရာကြီးပြောတဲ့စကားလေးတစ်ခုသွားသတိရတယ်တို့ကမ္မရာတရားကြီးကငယ်စဉ်ကနမိုင်းမောကနေဘက်မှာတောင်ရလှုပ်ပါတယ်ဒီနေ့သူတောင်ရလှုပ်တဲ့တဲလေးကိုတရားကြီးတယောက်ကရောက်လာတယ်သူ့ကိုတဲမှာခဏနားခွင့်ပေးပါတဲ့ဘာဖြစ်လို့နားမလဲနည်းနေလို့မကောင်းဘူးတဲ့ဘာရင်းမြင်ဖြစ်လာတယ်လေသူ့ကိုမေးကြည့်တယ်ဘာရင်းစားကမိလို့လဲမေးလိုက်တော့အဲမုတ်ဖတ်တို့တွေစားလာတယ်တဲ့နေလို့သိမကောင်းဘူးတဲ့တော့အလေးထားကြတော့ဒီလိုပါတောင်ရှိဘက်ကတရားကြီးတွေကကုလိုသောတရင်လာတို့ငရင်းကျွတ်လာပြီတို့သောတရင်လာပြီတို့ဝါဇုလာဝါကောင်လာပြီတို့ဆိုလို့ရှိရင်တောင်အနောက်ဖက်လမိုင်းတို့မောကနင်းတို့ဘက်မှဆင်းဆင်းပြီးတော့လမိုင်းမောကနင်းတို့ကောတုတို့ဘက်မှဆင်းပြီးတော့သူကအိမ်မုတ်ဖက်တို့တွေလာလာစားကြတယ်ဒါရှူကြတယ်ဟောလဲအကြည့်ကြအိမ်တိုင်းလိုလိုမုတ်ဖက်တို့ထုတ်ပြီးရှူကြတာပဲအဲဒီတော့တောင်ရှိကတကကြီးတွေကအဲ့လိုလာစင်းစားနေစားလို့ဝါတော့ပြန်သွားရောပြန်သွားလိုက်တဲ့အခါလမ်းခွလာရောက်တော့မနေနိုင်တော့ဘူးမောကနင်းတို့ရောက်လာတော့အဲ့ဒါသူတောင်ရတဲတဲကိုဝင်ပြီးတော့လာတဲတယ်ပြန်လိုက်တဲ့အချိန်ကကြတော့ဘာစားမိလို့လဲလို့မေးလိုက်တော့မုတ်ဖက်တို့ကြီးစားလာတယ်လို့နည်းနည်းနေလို့မကောင်းဘူးဘလောက်များစားမိလို့လဲလို့သူကမေးကြည့်လိုက်တော့မများပါဘူးတဲ့အချို့200လောက်ပဲစားခဲ့တယ်ဟုတ်တယ်မလားအဲ့ဒါအဲ့ဒီတဲလေးမှပဲပြင်းစီးသွားတယ်နော်ဒါကအစာအာဟာရဝင်ပတ်သက်ပြီးအတိုင်းအတာပမာဏကိုမသိခဲ့ရင်ပြဿနာဖြစ်ပုံမယ်ဒါကြောင့်တရားအထုတ်တဲ့ပုဂ္ဂိုလ်ဆိုတာအစာအာဟာရနဲ့ပတ်သက်ပြီးအတိုင်းအတာပမာဏကိုသိဖို့တော့မလိုဘူးလားလိုတယ်နော်နောက်တစ်ခုကဇာကရိယာနိယောကတရားအထုတဲ့ပုဂ္ဂိုလ်ဆိုတာကညင်သုံးညာတရားလောက်တာညာသောအဖြစ်အိစေရအဖားတယ်နော်အဲဒီလိုအိစေပြီးတော့ကျင်းကြံနေသေးတဲ့နိုင်ပေါင်း24နိုင်မှ4နိုင်လောက်တော့အိစေပြီးတော့နိုင်ပေါင်း20ကိုဇက်တိုက်တရားဘာဝနာကြည်ကြံကြုတ်ကိုပွားများအထုရတယ်အဲဒီလိုလုံးလာကြုတ်ကိုအထုတာကိုဇာကရိယာနိယောကနိုးကြထကြွလုံးလာဝိရိယနဲ့ရှင်ခြင်းလို့ခေါ်ပါတယ်နော်အဲဒီတော့နောက်တစ်ခုကတော့တတ္တတ္တမသရဂေါတရား9ပါးဖြစ်ပါတယ်သရဂေါတရား9ပါးကသဒ္ဓဝရိယသရဝရိယဟိရိဩဒါပသုဒ္ဓစာကပညာဆိုပြီးတော့သရဂေါတရား9ပါးနဲ့9ပါးသီလဘာကြောင့်မပါတယ်ဆိုတော့ခုဒီရှင်းပိုင်းမှာကပါဠိမှာကသမရသီလဆိုတာကပြောကြပြီးဖြစ်တဲ့အတွက်သီလကိုဒီသရဂေါတရား9ပါးထဲမှာထပ်မထည့်တော့ဘူးအဲ့ဒီမှာဘုန်းကြီးပြောချင်တာကသဒ္ဓတရားယုံကြည်ချက်ကလေးတွေရှိဖို့လိုတယ်တရားအထုတ်ပြီးဆိုရင်နော်အာဒီယုံဒီနာနေဆိုတော့ဘုရားသခင်အရာတာဝကတွေရှိလို့မရနိုင်ပါဘူးလို့ဝေဖယ်လိုက်မယ်ဆိုရင်သူ့မှာယုံကြည်တဲ့သဒ္ဓတရားရှိသလားမရှိဘူးအာသီလပုံမှန်လည်းမယုံကြည်ဘူးတမာတိကျင့်တဲ့ဘိုင်းလည်းမယုံကြည်ဘူးဒီခေတ်ကမဖြစ်နိုင်ပါဘူးဆိုပြီးခေတ်ကိုလွှဲချတယ်ဒီခေတ်ကဇံရနိုင်တဲ့ခေတ်မဟုတ်တော့ဘူးဆိုခေတ်လွှဲချတော့တမာတိကျင့်တဲ့ဘိုင်းလည်းယုံကြည်ချက်သဒ္ဓတရားရှိသေးလားမရှိဘူးယုံကြည်ချက်သာတရားတွေကသိအရေးကြီးပါတယ်နော်ပြီးတော့သီလကျင့်စဉ်ပိုင်းလည်းမယုံကြည်သမထကျင့်စဉ်ပိုင်းလည်းမယုံကြည်ဝိပဿနာကျင့်စဉ်ပိုင်းကြောက်ကြံတယ်ဘုရားဟောတဲ့ယုတ်ဒီနန်းတွေကဘုရားသာသိတာတာဝကတွေမသိနိုင်ပါဘူးဆိုဒီလိုပဲချလိုက်ကြတယ်ပဲချလိုက်တော့လင်းသိခြင်းနဲ့ကပ္ပတသိပါရမီဖြည့်ပြီးတော့ဘုရားရှင်ကဟောထားတဲ့ယုတ်ဒီနန်းတွေဟာတာဝကတွေမသိနိုင်ဘူးဘုရားသာသိနိုင်တယ်ဆိုတော့အဓိပ္ပာယ်ကဘယ်လိုဖြစ်သွားလဲဘုရားရှင်ဒီလက်သိချင်းနဲ့ကဘာတသိန်းကလပါလုံးပါရမီတွေဖြစ်ပြီးတော့သူ့တို့ပဲသူတရားဟောပြီးပြိဋိဘံစံသွားတဲ့လို့မပြောတော့လဲပြောတော့ဖြစ်မနေဘူးလားဖြစ်နေတယ်ဘာဖြစ်လို့ဘုရားဟောတဲ့တရားကရှုလို့မရဘူးလေဘုရားဟောတဲ့ယုံနာကရှုလို့မရဘူးဆိုတော့ဒီဒုက္ခသစ္စာကဒီယုတ်ဒီနာကိုပဲဘုရားကဟောထားတာဒီယုတ်ဒီနာကရှုလို့မရဘူးဆိုရင်ဘုရားဒီဒုက္ခသစ္စာမှာရှုမြတဲ့ပုဂ္ဂိုလ်ကသမုဒိယသစ္စာကိုရှုလို့ရပါအောင်မလားမရတော့ဘူးဒုက္ခသစ္စာနဲ့သမုဒိယသစ္စာကဝိပဿနာဉာဏ်ရဲ့အရှုကအာယုံဖြစ်တယ်။ဝိပဿနာဉာဏ်ရဲ့အရှုကအာယုံဖြစ်တဲ့ဒီသစ္စာနှစ်ပါးကိုမှရှုမြင်ရတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာမှန်ကန်တိကျနေတဲ့ဝိပဿနာဉာဏ်ဆိုတာကဖြစ်အောင်မလား။မဖြစ်တော့ဘူး။ဝိပဿနာဉာဏ်မှမဖြစ်တဲ့ပုဂ္ဂိုလ်ကနိဗ္ဗာန်និရောဓသစ္စာမျက်မှောက်ပြုဖို့ဆိုတာမညာဖုန်ညာရဖို့ဆိုတာဖြစ်နိုင်ပါတော့မလား။မဖြစ်နိုင်ဘူး။မဖြစ်နိုင်တဲ့အတွက်သစ္စာ၄ပါးထုတ်ထွင်းသိဖို့ဆိုတာဘယ်လိုမှမဖြစ်နိုင်တော့ဘူး။နော်။ဒါကြောင့်ဘုရားဟောနေတဲ့သီလကျင့်စဉ်၊တမာတိကျင့်စဉ်၊ပညာကျင့်စဉ်ခေါ်တဲ့ဒီသိက္ခာသုံးယအကျင့်မြတ်ကလေးတွေကိုတော့အောက်တင်ဆုံးအဖြစ်ယုံကြည်နေတဲ့ဗုဒ္ဓတရားရှိဖို့မလိုဘူးလားလိုအပ်တယ်
နောက်တစ်ခုကသတိအကောင်းနေတဲ့သတိရှိရတယ်မိမိကသမထဘောရင်သမထအာယုံဘောမှာအမှတ်ကသတိလေးကလက်မလွတ်ဖို့လိုတယ်မိမိကဝိပဿနာဘာဝနာရှုနေတဲ့ပုဂ္ဂိုလ်ဖြစ်ခင်ဝိပဿနာသမထရဲ့အရှုကအာယုံဖြစ်တဲ့ယုံနာကြောင့်သင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအချင်းရာဒီကိုအမြဲတမ်းအမှတ်ရနေဖို့လိုတယ်အမြဲတမ်းအောက်မေ့မိနေဖို့လိုတယ်သတိဒနာသတိနောက်တစ်ခုဟိရိဥဒ္ဓပမကောင်းမှုတွေကိုရှက်တတ်ရမယ်မကောင်းမှုတွေကိုကြောက်တတ်ရမယ်မကောင်းမှုဒုစရိုက်တရားတွေကိုရှက်လွန်ကျူးအမှန်ရှက်တတ်ရမယ်ဒုစရိုက်တရားတွေကိုလွန်ကျူးအမှန်ကြောက်တတ်ရမယ်ဒီဟိရိဥဒ္ဓပတရားနှစ်ပါးကသီလရဲ့အခြေခံအကြောင်းရင်းဖြစ်တယ်ကုသိုလ်တရားတို့ရဲ့အခြေခံအကြောင်းရင်းလည်းဖြစ်နေတယ်နော်နောက်တစ်ခုသုဒ္ဓအကြအမြင်ဘုသုဒ္ဓအများပြားခြင်းဘာကိုအကြအမြင်ဘုသုဒ္ဓလို့ခေါ်တယ်ဟုတ်ဘက်ကဝိထဒဒနသုတ်တန်ဆိုတဲ့ထိုသုတ်တန်မှာဘုရားရှင်ကဟောထားပါတယ်နော်ကတမင်းစဘိခဝေသုဒ္ဓဒနဣဒ္ဓဘိခဝေအရိဣဒ္ဓဘိခဝေဘိခုဘုသူတော်ဟောတိသုဒ္ဓဒရောသုဒ္ဓတန်နိစယောယေတိဓမ္မအာရိကရိယာနာမိစေကရိယာနာပရိယောတန္တာကရိယာနာတထံတပိစေနသေဝရာပရိပုဏ္ဏပရိသုတ်တံပြမစရိယံဘိဝတံတိတထရူပတဓမ္မဘုသူတဟွန်တိဓာတဝဇ္ဇတပရိစိတမနတနုဘခိတဒိဋ္ဌိယသုပရိဝိဒါဣတံဝဇ္ဇတိဘိခဝေသုဒ္ဓဒနံဆိုပြီးဒီလိုရှင်းထားတယ်။ဘာဆိုလိုတယ်လို့မေးတော့သာသနာတော်မှာယန္တော်တစ်ပါးကအကြအမြင်ဘုသုဒ္ဓမြတ်ပြတယ်။အကြအမြင်ဘုသုဒ္ဓဒီကိုစီပုထားတယ်စူးစောင်းရှားဖွေထားတယ်။ဘာဒီလဲလို့မေးတော့ပရိယတိဘဟုသုဒ္ဓပတိဝေဒဘဟုသုဒ္ဓဆိုပြီးဘုသုဒ္ဓကနှစ်မျိုးရှင်ယခင်ယဉ်ကျေးမှုနဲ့ပြောမယ်ဆိုရင်ရှင်ယခင်ကသာဥ္ဇရဏေကရှားပါတဲ့ဖြစ်ဖြစ်နေတော့ဆရာသမားဓမ္မအလွတ်သွားပြီးတော့သင်ရတယ်ဆရာသမားကအလွတ်ချပေးတယ်တပည့်ကလည်းအလွတ်လိုက်ဆိုရတယ်အဲဒီလိုဆိုရင်လည်းအခါမှာသင်ယူတဲ့အခါမှာနားနဲ့ကြားပြီးတော့သင်ယူရတဲ့သင်ယူနည်းဖြစ်လို့သူကတော့အကြသုဒ္ဓအကြသုဒ္ဓလို့ခေါ်ပါတယ်ဒီအကြသုဒ္ဓကိုအဂမသုဒ္ဓအာဂုံရောက်အောင်နှုတ်ငုံရောက်အောင်ဆောင်ထားတဲ့ဘုသုဒ္ဓဖြစ်လို့အဂမသုဒ္ဓလို့လည်းခေါ်တယ်မင်းလို့ရရှိလာတဲ့အဋ္ဌညာဖြစ်လို့ပရိယတ္တိဘုသုဒ္ဓလို့ဒီလိုလည်းခေါ်ပါတယ်နော်အဲဒီတော့အဲ့ဒီတရားတွေကိုသွားသိရတဲ့အပိုင်းမှာတရားတွေကသီလကျင့်စဉ်ခေါ်တဲ့အစရဲ့ကောင်းခြင်းသမာဓိကျင့်စဉ်ခေါ်တဲ့အလဲရဲ့ကောင်းခြင်းပညာကျင့်စဉ်ခေါ်တဲ့အဆုံးရဲ့ကောင်းခြင်းဆိုတဲ့ကောင်းခြင်းသုံးပါလက္ခဏာနဲ့လည်းပြည့်စုံတယ်။ဘုရားရှင်ရဲ့တရားတော်တွေကိုလှမ်းမြှောက်ကြည့်လိုက်တဲ့အခါအနှစ်သာရအဓိပ္ပာယ်မရှိတဲ့တရားမျိုးတွေဆိုတာမရှိဘူး။အနှစ်သာရပြည့်ဝနေတဲ့တရားခေါ်တဲ့တရားတွေအခရာစကလုံးလေးတွေကိုကြည့်လိုက်လို့ရှိရင်လည်းအမတန်သင်ရှင်းတဲ့စကလုံးလေးတွေနဲ့ရှင်းရှင်းလင်းလင်းဟောကြားထားတော်မူတဲ့တရားဖြစ်တဲ့အဲ့ဒီတရားတွေသည်ဒေဝလပရိပုံနာထေဝံကျင့်အလုံးပြည့်စုံနေတဲ့ပရိသုဒ္ဓဘယ်ဘက်ကပဲချစ်ချစ်ထေဝံကျင့်အလုံးစင်ကြယ်နေတယ်မစင်ကြယ်ဘူးဆိုတာဒီတရားတွေထဲမှာလိုက်ကြည့်ကြည့်လို့မတွေ့ဘူးနော်ဥပမာဘုန်းကြီးတို့ဘုရားရှင်ကသူ့အသက်မတတ်ရဘူးဟောတယ်ဘိုးရကျဘုန်းကအစအသက်ရှိနေတဲ့သရဝါအလုံးရဲ့အသက်ကိုမတတ်ရဘူးလို့ဟောပါတယ်မိုးကိုကြောခိုင်းနေတဲ့သရဝါတွေကိုဘုရားသခင်ကနေပြီးတော့လူသားရဲ့ဇာတ်ဖို့ဖန်ဆင်းပေးထားတာပါဆိုပြီးဒီလိုဟောတာမျိုးရှိသလားမရှိပါဘူးမိုးကြောခိုင်းသည်ဖြစ်စီမခိုင်းသည်ဖြစ်စီဘယ်တော်ကောမှမတတ်ရဘူးဆိုပြီးဒီလိုပဲဟောတယ်နော်သိပ်ပြည့်စုံတယ်သိစင်ကြယ်တယ်ဒီလိုပြည့်ပြည့်စုံစွာစင်စင်ကြယ်ကြယ်ဟောကြားထားတဲ့တရားတွေဆိုတာရှိတယ်အဲ့ဒီတရားတွေကိုယဟန်တော်တစ်ပါးကဓာတနှုတ်ငုံဆောင်ထားတဲ့ဝဇ္ဇတာပရိစိတံနှုတ်နဲ့ရအောင်လေ့ကျင့်ထားတယ်ပထမသင်ယူရတယ်အဲ့ဒီတရားအလုံးကိုအကျဉ်းချုပ်လိုက်တော့ဘုန်းကြီးဒီညဟောနေတဲ့သစ္စာလေးပါးမှသွားဥဒိုက်ပါလေနော်ဒီတော့ဒုက္ခသစ္စာကိုရှုတော်မယ်ပုဂ္ဂိုလ်ယုတ်တရားကိုရှုတော်မယ်ပုဂ္ဂိုလ်ကယုတ်တရားဟာဘာတွေဘာတွေလဲဆိုတာကိုရှုရမယ်ယုတ်တရားတွေကိုဆရာသမားဓမ္မပရမတ်သင်ယူဖို့တော့မလိုဘူးလားလိုအပ်တယ်နော်သင်ယူပြီးတဲ့အချိန်ခါမှာလက်တွေ့ရှုဖို့ကမလိုဘူးလားလိုအပ်တယ်သင်ယူတဲ့အသည့်ကိုတော့ပရိယတ္တိဘုသူတ္တလက်တွေ့ကျင့်လိုက်လို့ယုတ်28ပါးကိုစနစ်တကျသိပြီဆိုရင်တော့ဒါကပရိဝေဒဘုသူတ္တလို့ခေါ်တယ်အလားတူပဲနန္ဒရားကြီးသတိ50နှလုံးဆိုတာကဘာလဲမသိဘူးမသိရင်ဆရာသမားထင်မှချင့်ကပ်ပြီးသင်ယူဖို့တော့မလိုဘူးလားလိုရတယ်သင်လိုက်လို့သိပြီဆိုရင်ဒါကပရိယတ္တိဘုဟုသုဒ္ဓလက်တွေ့ဒီသိသတိနန္ဒရားကြီးကိုမိမိကရှုလိုက်လို့
မမတ္တိဉာဏ်ပညာဖြင့်ကိုယ်တိုင်မြတ်မောထွန်းဖို့သိပြီဆိုရင်တော့ဒီအတိကပฏิဝေဒဘဟုတုတ္တပဲနော်အဲဒီတော့မမတ္တိဉာဏ်ဖြင့်ကိုယ်တိုင်မြတ်မောထွန်းဖို့သိသွားတဲ့အချိန်ခါမှာဉာဏ်နဲ့မြင်နဲ့အတိဖြစ်လို့သူကတော့အမြင်ဘဟုတုတ္တလို့ခေါ်တယ်ဆရာသမားဓမ္မသင်ယူလို့ရရှိတဲ့ဘဟုတုတ္တကြတော့နားနဲ့စိတ်ချောင်ပြီးနားနဲ့ကြားပြီးသိယူလို့ရရှိတဲ့အတိညာဘုဒ္ဓတဖြစ်ခြင်းကြောင့်သူကိုယ်တော်အကြာဘုဒ္ဓလို့ခေါ်တယ်။ဒီအကြာနဲ့အမြင်နှစ်ခုပေါင်းစပ်ပြီးတော့ဘုဒ္ဓဆိုတဲ့သက္ကလုံကိုရှင်းရှင်းဆိုတော့ဘုရားကြီးတွေကဘယ်လိုဘာသာပြန်လဲ။အကြာအမြင်ဘုဒ္ဓများပြားခြင်းဆိုပြီးဒီလိုဘာသာပြန်ထားတယ်နော်။အဲဒီတော့ဒီမြင်တဲ့နေရာမှာအထဒေါသကရဏဒေါသပညာယသုတ်ထုပရိဝိဒ္ဓအထက်ခေါ်တဲ့ဒုက္ခသစ္စာအကျိုးတရားဒီကိုလည်းဟုတ်တယ်မှန်စွာသိရတယ်။ကာရဏခေါ်တဲ့အကြောင်းသမုဒ္ဒယသစ္စာတရားတွေကိုလည်းသမ္မာတ္တိဉာဏ်ပညာဖြင့်ကိုယ်တိုင်မြတ်မောထွန်းဖို့သိရတယ်။အဲဒီလိုသိတဲ့အခါမှာဆရာသမားအပြောနဲ့နွမ်းတဲ့တည်နည်းမျိုးလားဆိုတော့မဟုတ်ပါဘူးနော်။သစ္စာခံကတာသမ္မာတ္တိဉာဏ်ပညာဖြင့်ကိုယ်တိုင်မြတ်မောထွန်းဖို့သိတဲ့အတ္တိမျိုးကိုသာဒီမှာဆိုလိုတယ်။ဆရာအပြောနဲ့ပဇဟပီလွမ်းပြီးသိရတဲ့အတ္တိမျိုးတော့ကိုမဆုံးလို့ဘူးတဲ့ဆရာသမားသင်ပေးလို့သိတဲ့အတိကတော့ပရိယတ္တိဘုဒ္ဓတလောက်ပဲရှိတယ်ဒီပရိယတ္တိဘုဒ္ဓတနဲ့သိနေတဲ့ယုံနံကိုပရမတ္တသစ္စာနဲ့မှမင်းကြီးကိုယ်ရင်ထွတ်ထွင်းသိတဲ့အတိမျိုးလို့ပရိဝေဒအတိမျိုးလို့တော့မခေါ်ဘူးတဲ့နော်ဒါကြောင့်ဒီလိုဘုဒ္ဓတနံပါတ်1အဲဘုဒ္ဓတအင်္ဂါရနဲ့အသိဆုံးဖို့လိုတယ်နော်နောက်တစ်ခုသာကပိကံစွန်ကြခြင်းဒီနေ့ကထင်းအလှူခြင်းအလှူမအစရှိတဲ့အလှူခြင်းလေးလှမ်းပြီးကြည့်ရင်ဘုန်းကြီးတို့ဝန်တာပါတယ်ဝန်တာတယ်ဆိုတော့ကကိုရလို့ဝန်တာတယ်ပြောတာမဟုတ်ဘူးနော်သာသနာတော်အတွက်မိမိတို့စွမ်းအားရှိသလောက်အပိထောက်ပံ့နေတာကိုကြည့်ပြီးတော့ဘုန်းကြီးတို့ကဝန်တာတာပါဘုန်းကြီးတို့လူမျိုးတွေဟာအလှူရည်စက်လက်နဲ့မကွာနေထိုင်တဲ့လူမျိုးတွေဖြစ်ကြတယ်ဓမ္မရရင်တပည့်လူမယ်ဆိုတဲ့စိတ်ထားကပုဂ္ဂိုလ်တိုင်းလုံလုံမှားပဲတော်များများရှိနေတယ်။ဘာအတွက်လှူတယ်။သာသနာတော်ကြီးကိုအရှိခိုင်ကတည်တတ်ဖို့အပိထောက်ပံ့မယ်ဆိုတဲ့ဥတည်ချက်ဖြင့်လှူတာလည်းရှိတယ်။မိမိတို့ကိုယ်တိုင်သန္တာဝဇင်းဒုက္ခမှကျွတ်စီရမယ်၊လွတ်စီရမယ်ဆိုတဲ့ဥတည်ချက်ဖြင့်လှူနေတဲ့ပုဂ္ဂိုလ်တွေလည်းရှိကြပါရဲ့နော်။ဒါကြောင့်ဒီလိုဥတည်ချက်အမျိုးမျိုးဖြင့်သာသနာတော်ကိုအပိထောက်ပံ့နေတဲ့အတွက်ဘုန်းကြီးတို့ကလည်းသိပြီးတော့ဝန်တာပါတယ်ပြောစရာသိမလိုဘူးနော်။သာကတရားကတော့နောက်တစ်ခုကတော့ပညာတဲ့ဝိပဿနာဉာဏ်ပညာပဲအဲ့တော့အဲ့ဒီပညာဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးမြတ်စွာဘုရားကဘယ်လိုဟောလဲကတမင်းစဘိက္ခဝေပညာတနံဣဒ္ဓဘိက္ခဝေဘိက္ခုပညာဝါဟောတိဥရိယတကမိနိယပညာယသမဏကတောအရိယာယနိဗ္ဗေဒီကယသမ္မာဒုက္ခခယကမိနိယဣဒ္ဓဟောတိဘိက္ခဝေပညာတနံပညာပညာဆိုတာကဘာလဲလို့မေးတော့ဥရိယတကမိနိယပညာယသမဏကတောဒုက္ခသစ္စာသမုဒယသစ္စာအမြင်ရနေတဲ့ယုံနာကြံကြောသင်္ခါရတရားတို့ရဲ့ဖြစ်ချင်းပြင်းချင်းသဘာဝတွေကိုထွန်းဖောက်သိနေတဲ့ဉာဏ်ပညာနဲ့လည်းပြည့်စုံတယ်။နောက်တစ်ခုအရိယာယနိဗ္ဗေဒိကာယဖြူစင်မြင့်မြတ်နေတဲ့အရိယာမဉဏ်လို့ခေါ်ဆိုအပ်တဲ့အရိယာမပညာနဲ့လည်းပြည့်စုံတယ်။အဲ့ဒီအရိယာမပညာနဲ့ဝိပဿနာပညာတွေကဘယ်လိုသဘောရှိတဲ့နိဗ္ဗေဒိကလောဘတုအစဉ်အခဲဒေါသတုအစဉ်အခဲမောဟတုအစဉ်အခဲတွေကိုဖြုတ်ခွဲဖောက်ခွဲနိုင်တဲ့စွမ်းအားရှိတယ်။ယုတ်တိနန္ဒီဣဇ္ဇဒဗိဒ္ဓမှာနှစ်ဌာနလုံးစနစ်တကျရှုနိုင်တဲ့အတိတ်ငါကပိစုဘံကာလသုံးပါအတွင်းမှာတည်ရှိနေတဲ့ဥပါဒနဲ့ခန္ဓာ၅ပါးဒီကိုစနစ်တကျဝိပဿနာရှုနိုင်တယ်။အဲဒီဝိပဿနာဉာဏ်ဉာဏ်ဇက်တဲ့ဖြစ်နေတဲ့အချိန်ကမှထောပုဂ္ဂိုလ်ရဲ့တဏ္ဍာမအတိတ်ခန္ဓာ၅ပါးအပေါ်မှာတွေ့တမ်းမှုအနာဂတ်ခန္ဓာ၅ပါးအပေါ်တွေ့တမ်းမှုဣဇ္ဇဒခန္ဓာ၅ပါးအပေါ်တွေ့တမ်းမှုဘိဒ္ဓခန္ဓာ၅ပါးအပေါ်တွေ့တာမှုအစရှိတဲ့ဒီတွေ့တာမှုတွေကတင်္ကအဖြစ်ထိုချင်းကမှဘယ်ရှင်းထပ်ပြီးဖြစ်ပါတယ်အကယ်၍မြတ်အရိယမညာအတိစိုက်ခဲ့မယ်ဆိုရင်ဆရာဆရာအရိယမညာတွေကဒီလောဘဒေါသမောဟစတဲ့ကိလေသာတို့အစဉ်ခဲတွေကိုတစဉ်ပြီးတစဉ်ဖြိုခွဲဖြည့်ဆည်းပြီးတော့မှဖြစ်ပါတယ်ဒါကြောင့်ဒီသင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တသဘာဝကိုထွန်းပေါက်သိတဲ့ဝိပဿနာဉာဏ်ပညာနဲ့လည်းပြည့်စုံရမယ်ကိလေသာတို့အစဉ်ခဲကိုဖြိုခွဲဖြည့်ဆည်းခြင်းမှာစွမ်းအားရှိနေတဲ့ဖြူရှင်မြင့်မြတ်နေတဲ့အရိယာမဉ္ဇဉ်ဆိုတဲ့ဉာဏ်ပညာနဲ့လည်းပြည့်စုံရမယ်။အဲဒီဉာဏ်ပညာတွေဟာဘယ်လိုသဘောရှိလဲလို့မေးတော့
မာမဒုက္ခခယဂမိနိယကောင်းမွန်မှန်ကန်သာဒုက္ခကုံရဖြစ်တဲ့နိဗ္ဗာန်ကိုရောက်စေတတ်တဲ့စွမ်းအားရှိနေတဲ့ဉာဏ်ပညာတွေဖြစ်ပါတယ်အဲ့ဒီဉာဏ်ပညာနဲ့ပြည့်စုံရမယ်နော်ဘောလိုက်တော့သူတော်ကောင်းတရားဘယ်နှပါးဖြစ်သွားလဲ9ပါးအဲ့ဒီတော့အလုံးပေါင်းလိုက်မယ်ဆိုလို့ရှိရင်တော့စရဏတရားကဘယ်နှပါးဖြစ်သွားလဲ15ပါးအဲ့ဒီစရဏတရား15ပါးကိုစရဏမျိုးစေ့အဲ့ဒါပါစရဏပါရမီမျိုးစေ့လို့ခေါ်တယ်ခொနကဝိပဿနာဉာဏ်ကြီးကဝိဇ္ဇာ10ပါးထဲမှာပါတဲ့ဝိပဿနာဉာဏ်ကြီးကဝိဇ္ဇာမျိုးစေ့ဖြစ်ပါတယ်စရဏမျိုးစေ့နဲ့ဝိဇ္ဇာမျိုးစေ့ကဘယ်တောင်းဝန်တွေကိုထမ်းဆောင်ကြတဲ့လူမျိုးတော့စရဏမျိုးစေ့ကခြေတော့နဲ့တွေ့တဲ့ဝိဇ္ဇာမျိုးစေ့ကမျက်စိနဲ့တွေ့တယ်ခြေတော့ရှိနေတဲ့ပုဂ္ဂိုလ်ကမိမိလိုရာအရက်ကိုသွားမယ်ဆိုရင်သွားလို့မရဘူးလားမရတယ်သို့သောအဲ့ဒီခြေတော့ဒီမျက်စိမပါရင်လိုတဲ့အရက်ကိုရောက်နိုင်ပါမလားမရောက်နိုင်ဘူးနော်ဒါကြောင့်နိဗ္ဗာန်ဆိုတဲ့ဒုမဘေကံကိုသွားနေတဲ့ပုဂ္ဂိုလ်မှာခြေတော့နဲ့တွေ့တဲ့စရဏမျိုးစေ့နဲ့ရှိရမယ်မျက်စိနဲ့သတိမဲ့အရိယာမညာဘုံညာတွေကိုအဓိကမလို့ခေါ်ပါတယ်ဒါကတော့ထားတော့ရှေးဖျားရှင်တို့ရဲ့သန္ဒနာတော်နဲ့မဆိုင်သေးဘူးနော်ရှင်ရှင်မြင်းရှင်တို့ရဲ့သန္တာတော်တွင်မှနောက်တစ်ခုဖြစ်ကြမှာကနံပါတ်7ပရိယတိရုပ်ဆိုရကဘာနာမ်ဆိုရကဘာသင်ဖို့တော့မလိုဘူးလားလိုအပ်တယ်ဒုက္ခသစ္စာဆိုရကဘယ်တရားတွေသင်ဖို့မလိုဘူးလားလိုအပ်တယ်သမုဒိယသစ္စာဆိုရကဘယ်တရားတွေလဲသင်ဖို့မလိုဘူးလားလိုအပ်တယ်သင်ပြီးတဲ့အချိန်ကမှသင်ယုံတော့နဲ့ရပ်တန့်ပြီးမနေပဲစနစ်တကျဒီဒုက္ခသစ္စာတရားသမုဒိယသစ္စာတရားတွေကိုသိအောင်ဆက်လက်ပြီးယောဂံဖို့တော့လိုတယ်အဲ့ဒီလိုယောဂံနဲ့အပိုင်းမှာဒုက္ခသစ္စာခေါ်တဲ့ယုတ်တရားနံတရားခန္ဓာ၅ပါးတော့သိပြီသင်လို့သမုဒိယသစ္စာခေါ်တဲ့အကြောင်းတရားတွေလည်းဟုတ်တိုင်းမှန်သွားတော့သိပြီသိပြီတဲ့အချိန်ခါမှာထိုပုဂ္ဂိုလ်ကအ내အတိပဲလေးတွေကိုစနစ်တကျရှုပတ်သုံးသပ်တက်အောင်ဆက်ဆင့်ပြီးသင်ယူဖို့တော့မလိုဘူးလားလိုရတယ်အာပထဝီဓာတ်အဘောဓာတ်ဒိသောဓာတ်ဝါယောဓာတ်သတိဖြင့်ယုတ်28ပါးရည်တွက်လို့တော့ရသွားပြီပထဝီဓာတ်ဆိုတာကဘာလဲဘယ်ပုံပင်ပန်းပဏိလအဖြစ်ရှိရမလဲစနစ်တကျသင်ဖို့တော့မလိုဘူးလားလိုအပ်တယ်အဲ့ဒီနည်းစနစ်ကလေးပြောတာဒါကြောင့်ပရိယတ်တိဘုရားဟောဒေသနာတော်တိကိုသင်ယူခြင်းပရိပု္ပ္ပဇာတို့ဘုရားဟောဒေသနာတော်ရဲ့အဲ့အဓိပ္ပာယ်တွေကိုတတ်သိနားလည်အောင်သင်ယူခြင်းဒါအခြားကရာကိုသင်ယူခြင်းလို့ဆိုလိုပါတယ်နော်နောက်တစ်ခုနံပါတ်3ကတော့သံဃာနာကုလတရားနာယူတဲ့အချိန်ကမှစိတ်ပါလက်ပါနှင့်ရိုးရိုးသေးသေးလေးလေးဆဆနာယူခြင်းစိတ်မပတဘာနဲ့နာယူတဲ့ပုံစံမျိုးမဖြစ်เสียဘူးဒါအင်္ဂါ3ချက်နောက်တစ်ချက်ကတော့ပုပ္ပယောဂအဲ့ဒါကအရေးကြီးပါတယ်ဘုန်းကြီးပြောလို့လားနော်ဘာကုန်ပုပ္ပယောဂခေါ်တယ်လို့မေးတော့ပုပ္ပယောဂနာမပုပ္ပဝုဒ္ဓနာသာသနေကတပိစ္ဆခတဘာဝေနယဝအနုနောမံကုသရုပ္ပသမိပါတဝဝိပဒနာအနုယောဂောပုပ္ပယောဂဆိုတာကရှင်ရှင်ဘုရားရှင်တို့ရဲ့သန္တနာတော်တွင်မှသံဃံသွားရင်လဲကမ္မထံကိုဆောင်းနေရဆောင်းကံသွားခြင်းဆောင်းကံရွာမှအကြောင်းကိုပြန်လာတဲ့အချိန်ခါမှာလည်းကမ္မထံကိုဆောင်းနေရကမ္မထံကိုရှုပါသုံးသလျက်ပြန်လာခြင်းဆိုတဲ့ကတ္တပစ္စကတ္တဝိတ္တကိုဖြစ်ကျင်ပြီးတော့သမထဝိပဿနာဘာဝနာတွေကိုစနစ်တကျစီးပန်းလိုက်တာပဲရောက်သွားတယ်အနုလောမညာကုတ္တရူပညာတို့ရဲ့အနိဗ္ဗာန်တည်ရှိနေတဲ့သင်္ခါရုပ္ပကညာတို့တိုင်အောင်ဝိပဿနာဘာဝနာကမ္မထံတွင်ကိုစီးပန်းခဲ့တယ်ဘုန်းကဘုန်းကြီးပြောပြပြီးဝိပဿနာဉာဏ်ဖြင့်ရှုရမယ်အရှုကအာယုန်တရားတွေကဗာသစ္စာတရားတွေလဲဒုက္ခသစ္စာတရားသမုဒိယသစ္စာတရားအဲ့ဒီဒုက္ခသစ္စာတရားသမုဒိယသစ္စာတရားတွေထဲမှာဒုက္ခသစ္စာကဘာလဲသံခိတိနပိစုပါရဏေခန္ဓာဆိုတဲ့အတဲ့ဥပါရဏေခန္ဓာ၅ပါးသမုဒိယသစ္စာတရားတွေကအဝိဇ္ဇာတဏ္ဥပါဒသင်္ခါရကံဆိုတဲ့အကြောင်းသမုဒိယသစ္စာတရားဓာရီကိုသူကသိနေကြမင်းလဲသင်ပြီးတဲ့အခါလက်တွေ့ကျင့်တယ်ကျင့်လိုက်တဲ့အခါမှာဒီဒုက္ခသစ္စာသမုဒိယသစ္စာတရားဒီကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဓာတ်တင်ပြီးဒုနည်းကြီးဝိပဿနာရှုလိုက်တာပဲအထိရောက်သွားလဲ။ဟိုသင်္ခါရုပ္ပကညာအထိရောက်သွားတယ်။နှစ်ပေါင်းဘလောက်ကြာကြာကျင့်တယ်လဲ။နှစ်ပေါင်းသသိန်းကျင့်တယ်။ဒကာကြီးတွေဘယ်နှစ်နဲ့ကျင့်လဲ။အဲ့ဒါကြည့်ဖို့ဟိုမှသူကအတိတ်ဘဝနဲ့ကဒီခန္ဓာ၅ပါးကိုသင်္ခါရုပ္ပကဉာဏ်စိတ်တည်တိုင်အောင်စနစ်တကျရှုပွားသုံးသပ်ထားပြီးဖြစ်တဲ့အတွက်ဘုရားရှင်နဲ့တွေ့လိုက်တဲ့အခါမှာမံခိတေနပိစုပါရဏေခန္ဓာဒုက္ခလို့ပြောလိုက်ရုံနဲ့ဒီဒုက္ခသစ္စာတရားတွေကိုသူကထိုးထွင်းသိသွားတာဖြစ်ပါတယ်နော်ဒါပါရမီအရေးမကြီးဘူးလားရှင်းနေတယ်မိမိကသူ့လိုပဲသံခိတေနပိစုပါရဏေခန္ဓာဒုက္ခဆိုတဲ့စကားလုံးကြားလိုက်ရုံနဲ့ဒီဥပါဒနာခန္ဓာ၅ပါးကိုထိုးထွင်းမသိဘူးဆိုရင်တော့သူနဲ့တွေ့ပြီးပခုံးချင်းရှင်လို့တော့ဖြစ်ပါမလား
မဖြစ်ဘူးနော်ဒါနဲ့နဲ့တတိထားကြပြီးတော့ကိုမသိတာနဲ့သူတို့လည်းမသိနိုင်ပါဘူးလို့သွားပြီးယုံကြည်မယ်ဆိုရင်တော့မိမိအတွက်မနစ်နာဘူးလားမျက်နှာသွားမယ်ဒါတတိထားကြပြီးတော့ကဲရှေ့ကိုနည်းနည်းသွားကြရအောင်ဒီတော့ဒီသရဏမျိုးစေ့ဝိဇ္ဇာမျိုးစေ့ဒီထဲမှာသရဏမျိုးစေ့ကခြေထောက်နဲ့တူတယ်ဝိဇ္ဇာမျိုးစေ့ကမျက်လုံးနဲ့တူတယ်